Yudeli Airport Mala. Airport Mala. Hello, Minglaba. What are New Delhi Airport? Emma, you can go to my flight to South Milo. Hello, Minglaba. He's in our alone, same people. Look, you're running at my Beijing. She needed me to go to the chain of my camera. And I say, I last and I. So then, Okay. Simply, I go to New Delhi Airport. Now fly go see what's on it. Simply, buddy. Simply, that the Kuwe, the transit, security, Pian Pierre, come on. General talk with fake people complain like that. Easy Grego, Indiana, Easy Grego, Panna, Rajana, Low Woman. ตนมาปาละอีซีเครทนี่กงไปไล่ดิไอ้ตะคู่เป็นเนี่ยสกามาจ้ะจนเนี่ยตรุนะตนเราลงมาไม่ไปกูอ่ะตนอินเดียเนี่ยไงล่ะเลยหลูเนี่ยด้วยตาชุดๆจ้าๆบ่เนาะอินเดียเนี่ยไงมาอีซีเครทไม่ยาบ่เออกูโลอินเตอร์เนชั่นแนลอินเตอร์เนชั่นแนลทรานสฟอร์ทรานซิตมาอูไม่ไปกูเนี่ยเต็มไล่ดิ นู่นไงมาเลยมาตาอูไม่เอาอกงไปไม่ไล่จนเอาปูสู้ราสเปรย์อะไรมาปาละสเปรย์อ่ะบาอยู่เต็งไล่เลยมัสต์ไม่ตีไล่มัสต์หมดแล้วตัดไปแล้วอีตะคู่บาเว้ยจนเราอารมณ์เสียไปบาดูยอดตัวตัวตุ๋นไงตัวอูยเนี่ยงานเอาแล้วตายเย้ยาชีดีก็เปียวบาดิโลไม่เอาบาอูเดี๋ยวตัวเราเปียวกว่ามั้ยเนี่ยตัวนั้นไม่ใส่กูด่าอสูยาอูดิถูกด่าล่ะสอมันน่ะบ่ตัวเปียวแล้วมันน่ะบ่ อีกคู่ก็แค่ๆชื่อดาวจนอารมณ์เสร็จไปบาดูชื่อเลยซาไปบาดูชื่อซาเลยเนี่ยแต่ยังไม่กล้ามาดูชื่ออ่ะจนเราดันน่ะดูชื่อเราดูน่ะกล้ามาโอเคนะเว้ยดูชื่อเลยซาเลยบาดูชื่อดีบาอีกแล้วไม่เปล่าดอกกูเนี่ยจนเราเลยโมล่าเราไม่ได้จนเราก็ไม่เปล่าดอก ทำไมไอ้อีซิกเรตมาเลยเหรอทุกทีถามอ่ะเต็งขายอะไรเนี่ยเราว่ามาไปอยู่กันเนี่ยตัวทรานซิตเทเวอร์เวเน่เข้ามาสกุลดีก็เต็งใจเลยนะจ้าที่เนี่ยชีวิตเนี่ยพิเศษเลยก็ลงอย่างทุกข์ใครเนี่ยที่รู้จักไหมที่ชาจารีก็จูรีก็นอกจากข้ามมาไม่รู้ก็ว่ามาเป็นยังไงมาเอลาวิเอต้าจะนอกจากข้ามไม่รู้ ชิดเดียวอากูเปียนทุกข์ใครนะเบี้ยอ่ะตีใจมาเอริอีซีกระไรก็ตีเงี้ยสุขีเพียกกูเออนอกจากตัวนี้เงี้ยตัวอุบลีบ่เนาะพาลุลุยังอากูเป็นเลี้ยงบ่เส้นลายเบี้ยอากูเป็นเลี้ยงบ่เส้นลายเบี้ยลุงจงยี่เอพีลันนันนี่ลายเบี้ยเออเลี้ยงเส้นลายไปแล้วตัวลีใจเท่านี่ไปแล้วนอกจากนี้เอาพี่เด็กใช่ไหม กูรู้ว่าตีใจเปลี่ยนชาแล้วส่วนยุติมาไม่ใช่แล้วเนี่ยเออพ่อคุยเจนเนี่ยลูกอาจารย์เป็นตัวมาเลี้ยงมาบอกลูกเลี้ยงมันเลยแบบได้เป็นมาเออที่อะไรบุษงาตัวเย่ยาชีทาร์เร่ตัวระดีกูอพยูสเลวนี่นะบ่เนาะเอลูกไปยูซาร์ที่เราดีพงชาจาจูรีดีพงชาจารีชุดเดียวกูทุกข์ใครนะเบี้ยดีใจอาชีพเรามาได้แค่เสด็จพวกนั้น กูไปเลี้ยงแม่โม่เส้นลาเรลูกอยู่แล้วเอาเสียไปแล้วแต่เจ้าพัทมาก็ที่ชนก็
ဒီလေဒီကြောင်းလိုက်ဝယ်လိုက်တာအကြောင်းရှိတယ်အပြင်ထွက်ဖို့ဆိုရင်ဟိုတယ်တော်ယူထားပြီလားအပြင်တညာထွက်လဲမှာပေါ့နော်ဒါပေမဲ့လမ်းထဲမှာရှိနေတဲ့အိန္ဒိယမိတ်ဆွေတွေကမထွက်ဘူးတားတယ်သူတို့အိန္ဒိယနိုင်ငံကရန်ရစ်တယ်ပေါ့နော်ပြန်ဝင်လာရင်လည်းရန်အခြေအီးတန်းစီရမယ်စိတ်ညစ်သွားမယ်သူတို့တားလိုက်လို့ကျွန်တော်မထွက်ပြတာအခုသူတို့ပြောတဲ့အတိုင်းပါပဲအထဲမှာဦးရစ်နေတာအဲ့တော့
အဲ့တော့ဒါလေးကတော့ပုံသူတာပေါ့ပြီးသွားပုံသူတာပေါ့ကျန်တာတော့အလုံးစစ်ပြပါတယ်အဲပြီးတော့ဟိုအေရီယာလုံကြုံကြီးသမားအနေနဲ့လည်းခင်သွားပါတယ်ကျွန်တော်ကလည်းပြန်ပြောပါညာဆိုတော့သူတို့လည်းကောက်ကောက်မှုပြောပါတယ်သူတို့မလုပ်ပြနိုင်လို့ပါပေါ့နော်သူတို့ကအပေါ်ခိုင်းလာဖြစ်တဲ့အတွက်သူတို့ခွင့်ပြုလိုက်ရင်သူတို့အလုပ်ပြုတ်သွားလိမ့်မယ်ပေါ့နော်အော်သူတို့လည်းစိတ်မကောင်းပါဘူးပေါ့ဆိုပြီးတော့ဆဲလေးတမားဆိုတော့နောက်ဆုံးဆဲလေးရောင်းတဲ့နေရာကိုလိုက်ပို့ပြီးဆဲလေးတောက်တဲ့နေရာကိုလိုက်ပို့ပြီးတယ်သဘောကောင်းပါတယ်ဥပဒေအရဖြစ်သွားတာပါတရားတော်အလုံးစင်ပြပါတယ်ဘာမှပြဿနာမရှိပါသူလေးစိတ်လေးကတတ်တတ်ရရပါပဲတော်တော်ကြီးတဲ့လေးစိတ်ပဲနယူဒီလီရဲ့အင်ဒရာဂန်ဒီအရာပို့ပေါ့နော်သူစန်းနာကလေးစိတ်အောက်မှာခင်းထားတဲ့ဂျန်ကင်းကော်ဇောလေးကရန်ကုန်လေးစိတ်နဲ့တရောင်လေးဖြစ်နေတာတွေ့ရတယ်ဘယ်လိုပြောလို့လဲမသိဘူးအရောင်လေးတူနေတာဘာစော်ရီခင်တော့အမလေးစေးအကြည့်ပါတော်တော်ကြည့်ပါတဲ့ခီးစင်ကတော့အလုံးစင်ပြပါမနေ့ပြန်ဆိုရင်တော့စစ်တနီရောက်ပါပြီရန်ဒီသူရှင်းနိုင်ဖလိုက်ဒီညရောက်မှာလားမပြောတတ်ပါဘူးအချိန်ကြီးကလည်းမတူဘူးပေါ့နော်1995ခုတုန်းကကျွန်တော်စစ်တနီကိုဒီတင်မော်တော် join မှုတယ်နော်စစ်တနီအရာဖို့ကလည်းတရင်ကြားထားတာဘိုးတဲကလည်းကျွန်တော်သိပါတယ်အပြင်အစားတောက်တွေဘာမှယူလို့မရအောင်စစ်တနီအရာဖို့ကလေသူတို့လည်းတော့ရစ်တယ်လို့ပြောတယ်အဲဒီအော်စတြေးလျတိုက်ကြည့်ရလိုက်အဲတော့သူနိုင်ငံသူဥပဒေပေါ့အော်ကျွန်တော်အလုံးစင်ပြပါတယ်တတိနေလည်းမဖတ်ရသေးဘူးဘာထူးလည်းမသိဘူးနောက်သူကလေစိတ် wifi ကလည်းထူးပြန်တယ်ဒီလားကဘာပေါ်မှာဒါလည်းနောက်ထူးစမ်းတဲ့တစ်ခုပဲလေးစိတ် wifi ကဒီတိုင်းမပေးဘူးပြသည်လားအဲ့ဒါလေးစိတ် wifi လိုက်ရှာတဲ့အခါကျတော့နောက်ဆုံးသူတို့ဒီ information counter နားမှာ machine တစ်ခုစက်တစ်ခုရှိတယ်အဲ့ဒီစက်မှာကိုယ့်ရဲ့ passport ကိုသွားပြီးတော့ဒီ scan ဖတ်လိုက်မှသူကဒီ password နဲ့ ID number လေးထုတ်ပေးတယ်အဲ့ဒါ၄နိုင်ပဲသုံးလို့ရတယ်အဲ့တော့၄နိုင်ပဲသုံးလို့ရတယ်အဲ့တော့လေးစိတ် wifi က၄နိုင်ပဲသုံးလို့ရတယ်ဆိုတော့အဲ့ဒါလည်းအစိမ်းမပြေဘူးပေါ့နော်အကြိုက်နေတဲ့လူများအတွက်ပေါ့အဲ့တော့အဲ့ဒါတခုပြောစရာရှိပါလေကျန်တာကတော့အားလုံးသိပြပါလေအဲ့ဒါလေးစိတ် wifi က၄နိုင်ပဲရတယ်အဲ့တော့ကျန်တာကတော့အားလုံးသိပြပါလေကျန်တာအားလုံးသိပြလေးစိတ်လေးမှလမ်းလေးပါလေနေပါရှောက်တော့ပါလေးစိတ်ကိုရိုက်ပြမယ်နော်ရအောင်ဗျာဒီလေးစိတ်လေးပေါ့လေးစားကြီးပါလေကြီးတယ်လို့ပဲပြောရမှာပေါ့နော်ရှိပါတယ်ဘေးမှာထိုင်နေတာအိန္ဒိယနိုင်ငံ New Delhi မြို့ကအင်ဒရာဂန်ဒီအင်တာနက်ရှင်နယ်အေယာပို့ပါအိန္ဒိယလေး
Indira Gandhi International Airport ma jano yai pya ma ma tu yee tha la pui de ma de ma Delhi Indira Gandhi International Airport sa bi wa bi tu shi sa bi wa bi a yan di ma kaw ma bu a London tu shi na pu kaw ma ba so tu shi a ba chi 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 phit ma de la ni pwa bu နောက်ပြီးတော့သူအစာတွေပါတွေကတော့မဆိုးပါဘူးကြီးတွေပါတွေအော်မီဇိုရမ်ပြည်နယ်မှာရှိနေတာပါအာဟုတ်ကဲ့ပါနော်အိန္ဒိယရဲ့ official language ကဘာစကားပြောတာလဲဟင်ဒီလားသူတို့မှာလေးမြန်မာဒီလေးမြန်မာမှာလေးစိတ်မှာတင်ညာတာကျွန်တော်ဘာစကားလဲဟိုနားဘူးမလဲဘူးဥဒူရောမဟုတ်တာသေးကြတယ်ဒီဥဒူရောမဟုတ်တာသေးကြတယ် Okay, tu sih kan macam mungkin ya. Jangan orang macam mulu ke macam macam macam. Jangan orang lemah sah ni jalur lah macam jodoh. Abang tu, tu tu sih gua lupa lah. Cik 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 dia macam buah buah. Sain ni le mana? Indigo flight 9005 to Jakarta has been cancelled. Jakarta ko jane wali Indigo ki uran 9005 rad kar di gayi hai. Tu lama, lama tu le, tu ni apa tu ni? Kena piah bi, kena kopi bi. Kena kopi bi. Kopi bi lah bi. Kopi bi lah, no? มิงลาวาดาบีเนาะยาบีไล่บีเนาะอ่ะตองคันซูออกဖြစ်သွားပြီလားဟာကောင်းပါလေအဲ့ဒီအင်ဂျီလေး Cancel out, come on. ဈေးရောင်းပွဲတွေမှာဖြစ်ပါတယ်ကျွန်တော်ရိုက်ရိုက်ပြပါတယ်ကျွန်တော်မီဇိုရမ်ပြည်နယ်ကဒါချင်းစကားပြောတာပေါ့နော်နောက်ပြီးတော့အင်ဖာဒီတမူဘက်ကဟာကြတော့ဘာစကားပြောလဲမသိဘူးအဲ့ဒါဘာပြည်နယ်လဲတမူဘက်ကမိုးရီအင်ဖာရှိတဲ့နေရာကလीမပြောတတ်ဘူးဒီမှာပါပါဘယ်လောက်သုံးလဲမသိဘူးကျွန်တော်လည်းမသိဘူးနေ့ရက်30ပဲထင်တယ်
Darjeeling ga hla de shin okay on taung khan pi yin bi myo bo okay taung khan ga mi myo yauk khan ni ma so out so do mi myo ko tat mo mi myo bi yin man de okay bo ပါတယ်ကျွန်တော်တို့မြန်မာပြည်အမြေပေါ်ကနေပြီးတော့ဖြတ်သွားမယ်သဘောရှိပါတယ်လေညာအဲ့ရနေဖြတ်စင်ပါတော့เนาะဒါမြန်မာပြည်နဲ့ကနေပါကျွန်တော်ကနေပြန်စီလိုက်ပါအောင်ကြောက်ရောက်လာတော့ဒီကနေကလကတ္တာအောက်စီကလကတ္တာနေဆိုပါမှမခက်တော့ဘူးကျွန်တော်က นิวเดลีอินเตอร์เนชั่นแนลแอร์พอร์ตကိုရောက်နေပါပြီမနက်ပြန်စီဒနီရောက်မှာပါစီဒနီမှာတော့တပတ်ကြောတပတ်ကြောရှိမှာပေါ့စီဒနီမဟုတ်ပါဘူးအော်စတြေးလျာနိုင်ငံမှာအဓိကကတော့မရောက်ဘူးလို့အခု all of the above no ကိုကျော်ကြီးနဲ့မပြောတတ်ပါဘူးသူပဲမနေမှန်းအောင်ကျွန်တော်မသိပါဘူးဟုတ်ပါဘူးလေးစိတ်မှမို့လို့ပါလေးစိတ်မှမို့လို့စကားပြောဆိုရတာခေတ္တရင်းပြောနေတာပါတော့ကိုကားထဲမှာကိုပြောတာမဟုတ်ဘူးလေ public area မှာဆိုလို့အလုပ်ထဲမှာပန်းချင်တယ်မှာပြောတာကိုကလိုလိုလပ်ပြောလို့ရတယ်ဒီမှာပြီးမှာအဲ့ဒီခီးတဲ့တွေရှိတယ်ကြောက်ကျွန်တော်ကတိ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 ပြောနေတာပါကိုကျော်ကြီးနဲ့တွေ့ဖို့မသိပါဘူးကျွန်တော်ဘယ်မှာနေမှန်းတော့မသိပါဘူးဘယ်မြို့မှာနေမှန်းတော့မသိပါဘူးကျွန်တော်ကကျွန်တော်ခီးစင်တယ်ကျွန်တော်ပါအဓိကကစေတနီကိုအိုစေးရကိုမရောက်ဘူးလို့သွားတာဒါပေမဲ့အိုစေးရောက်သွားတာ UK ကနေတော့တာကကြိုက်တဲ့လမ်းနဲ့တော့လို့ရတယ်အဲ့တော့ကျွန်တော်စိတ်ကြိုက်လိုက်ရှာပြီးတော့ဒီအဲဒီခီးစင်ကိုယူလိုက်တာပထမယူလိုက်တဲ့အကြောင်းရင်းကဒီ New Delhi မှာတညာထွက်အိတ်မယ်ဆိုပြီးတော့ဒီခီးစင်ကိုလေလက်မှတ်ကိုတမိန်အဲ့လိုဝယ်လိုက်တာပြီးပါလေလက်မှတ်ပတ်စံတွေပဲခြေပြီးမှဒီအိန္ဒိယနိုင်ငံသားတွေပါပဲ UK ကကျွန်တော်လုပ်ဖို့ကံဘက်ကအဲဒီဘယ်လိုပြောမလဲမထွက်ဖို့သူကတားရတယ် အဲ့တော့မထွက်ပါနဲ့ပေါ့နော်ပြန်ဝင်ရတာရန်ခက်တဲ့အိန္ဒိယဆိုတာအဲ့ဒါနဲ့မထွက်ဖြစ်တာအဲပထမကကျွန်တော်တို့ကဒီတက်ရှ်မဟာကိုထွက်လေဖို့စဉ်းစားထားတာခီးစင်အောက်ဆုံးပြောင်းသွားတာပေါ့နော်စီဒနီကကြိုက်တဲ့ခီးစင်ကနေသွားလို့ရတယ်အဲ့ဒါကိုကျွန်တော်ကြိုက်တဲ့ flight တွေဝယ်လို့ရတယ်အဲ့တော့ကိုယ်နဲ့လည်းတက်တာတယ်ဈေးလည်းတက်တာတယ်ကိုယ်နဲ့လည်းအဆင်ပြေတာဟုတ် လုံခဲ့တဲ့6လတည်းကလေလက်မှတ်ဝယ်ထားတာဗျာအဲ့တော့ဒီလေပေါ်တာပေါ့ကျိုးဝယ်တယ်ဆိုတော့လေအဲ့တော့ဟိုမရောက်ဘူးတဲ့နိုင်ငံလေရောက်ဘူးသွားတာပေါ့ဒီသဘောပါပဲဒါပေမဲ့လန်ဒန်ကနေပြီးတော့ Sydney ကို direct flight စီးရင် 14နိုင်16နိုင်စီးရမှာလေကွန်တက်အဲရ်လိုင်းသွားပါတယ်နော်အော်စတြေးလိုင်းဒါပေမဲ့ဈေးကြီးတယ်ပဲနော်ဈေးကြီးတယ်မစီးနိုင်ပါဘူး တော့တခြားနိုင်ငံတွေကိုတရန်စစ်ခံလို့ရတယ်။အနေနဲ့နေပြီးတော့စင်ကာပူတူတူမလေးရှားတို့လည်းတရန်စစ်ခံလို့ရတယ်။နမို့လေအရှေ့လည်းပိုင်းဖြစ်တဲ့ဒူဘိုင်းတို့ဘာလို့လဲခံလို့ရပါတယ်။ဒါပေမဲ့ကျွန်တော်ဒီဘက်ခီးစင်ကိုတမင်ယူလိုက်တာ။ကိုလည်းရောက်ဘူးသွားအောင်ပေါ့နော်။ဒါပေမဲ့အိန္ဒိယကလည်းပြဿနာကအေးဗီဇာလောက်ရမှာဗီဇာလောက်ရမှာရအလုပ်ချုပ်တယ်ပြောသေးလား။အွန်လိုင်းကနေရှောက်ရမှာအဲ
ออสเตรเลียနိုင်ငံလဲကျွန်တော်အမျိုးကြီးတွေပဲသွားဖြစ်ပါတယ်ဟိုတခြားနေရာတလိုက်တယ်ဘူးစီးတဲ့သိမ့်ရှိပါဘူးရောက်ဘူးတော့ပေါ့နော်ခြေချဘူးတယ်မြေပါတူရယ်မြေတဘောပါပဲသူလဲဈေးကြီးတဲ့နိုင်ငံတွေမှာပါတယ် UK လိုပဲเนาะလမ်းဈေးကြီးဟိုတယ်ကားကြီးဈေးကြီးတယ်
tiada perubahan kan, pasang tambah usir ni kan, mau. Jono buah kalau di kiri dua orang buat anak para le para, mana cerau mah bui para lu biar, jauh temu dah cerau ni. Cerau mah bui para di kiri dua orang buat anak para, nak endu lelai pura para, mana jono orang kolong yau buat ni, tu yau buze je ni, kami buat, bui lelai pura mah tu yau mah ni, itu bawa. May we have your attention for a gate change? Air India flight 215 to Kathmandu will now depart from gate 14. Dwar badlav ke liye kripya dhyan de. काठमांडू को जाने वाली एयर इंडिया की उड़ान 215 अब द्वार संख्या 14 से रवाना होगी। चनों का लिए नाली चनों मतलब नेसा अलग अलग कीज़ें ही ले ली अलग ये टाइडेबल ही ले चनों का फिक्स में लिए ना ऐसा कुनारे ये ने को अलग अलग में ये उठा करे चेंबी कोई यूरो यारे चनों का बे Tapi ni lama pendiri macam orang naik esok dia, orang ati jadi je. Ada jauh, orang itu cuba itu ya lah. Kalau orang teori ya biar mana, teori ya soin, orang itu naik mah. Saya nak sih seni mimpi ada mah. Kalau teori ya, jadual naik mati dia tu he. Ini segaya nak kau mah, lina mudi nyaji pare. Pare pih macam. Teori ya. Jadual ni udah lagi sah ya, jadual naik melu, jadual tak kicap biogi ni. Ni dah ni jadual biogi ni. Tuan se. Sini ni ulama. Mencari lima teman. Ro, teori yang naik mesu itu nak kau mah paris juga, naik buruk. Tadi ni ya cunoe question mo. Ini cerita itu tiga kalau anak sih begal luria cocok kuat di bawah ni jalan. Mimzade, kena roh tu si sara le. Roh, teori yang naik mali, roh teori yang naik mesu ini, ini nak kau mah, naik buat apa hari pula? Bah uli, yuri agung tadi mana naik mali? Yang lain ni, terapoi lom pan mana naik mali? Asal teori ya. Menu lecah ame, mandiri lecah ame, yangung lecah ame, ibiru lecah. Kamu jangan lu naik. Ini cakup jangan lu merong mami. Ini nyuri mata ini ni tak kuat mami. Tidak mami naik. Kamu itu ruku naik lu lalai nchah dalam. Ada no? Ada tapi teori ya, tadi ni ya cakup. Teoria jono tu naik melu biotare, so, jadi naik buat tu agak parih. Di nyuri tinggi mana, kalau le, tapi kalau melayan lain ni anak sini apa, romah tu apa macam ni, tu anak jabu betul tu amielu mami, kalau Korea tu panggu panama, tu panggu apa, tu si dia nyuri tu apa, tu apa yang mami, alam, kalau teoria melu tinggu daya, teoria mandiri tinggu daya. Teori ya, yang kau tengok tu ya. Kenapa macam tu naik mah? New tengok
ပြည့်စည်တာမပြည့်စည်တာကျွန်တော်နဲ့မဆိုင်ဘူးဒါဆေးရနာရှင်ပဲပြည့်စည်တာကျွန်တော်တို့ဖြတ်တဲ့တဲမှာမပါဘူးဒါပေမဲ့သီအိုရီကဆေးရနာရှင်ကိုအမြင့်ဖြတ်တယ်လို့ကျွန်တော်တို့သုံးကြတယ်အဲ့ဒီစကားရဲ့နောက်ွယ်မှာပါရှိတယ်မျိုးရီတဲရမှာလीဒါပဲအဲ့တော့ကျွန်တော်တို့ကအနည်းငယ်မြန်ဒီမျိုးရီတဲနေပဲရမှာ အဲ့ဒါကိစ္စကျွန်တော်တို့ဘာမှပူစရာမလိုဘူးသူတို့တိုင်းသားတွေအချင်းချင်းပြည့်ရှင်းလိမ့်မယ်ဒီအချင်းချင်းပြည့်ရှင်းလိမ့်မယ်အဲ့ဒါကိုအကြောင်းပြပြီးတော့တော်လိုင်းကြီးကိုသွေးခွဲဖို့မကြိုးစားပါနဲ့မြောက်လိုင်းအုပ်စုကမြန်မာနိုင်ငံမှာအစိုးဆုံးသူကျွန်တဲ့အဖွဲ့တွေကသူတို့နဲ့တားတယ်အဲ့ဒီတိုင်းသားအဖွဲ့အစည်းတွေကလည်းဘယ်တော့မှမင်းအွန်လိုင်းလို့ပြည်သူကိုဘုံကျဲပါလဲမဟုတ်ဘူးမီ
New Zealand ကိုမသွားပြပါဘူး New Zealand ကိုကျွန်တော်ကရောက်ဘူးတယ် New Zealand ကိုတိမ်မောင်းနဲ့ရောက်ဘူးတယ် Wellington ကိုရောက်ဘူးတယ်မသွားပြပါဘူးအခုကကျွန်တော်ကစစ်တနီဖြစ်မယ်စစ်တနီပြီးနောက်တနိုင်ငံရှိပါသေးတယ်အော်စီယာပြီးအဲ့တော့ကျွန်တော်တို့ theory ရဟုတ်ပါတယ်ကျွန်တော်ကအခု3မျိုးပေါ့နော်စေတနီရဲ့ဒါပေမဲ့မျိုးတိုင်းမှာအချိန်မရပါဘူး3-4ရက်3-4ရက်ပဲအချိန်ရတာပါအဲ့တော့စေတနီရဲ့ Melbourne ရဲ့ပတ်ရဲ့ဒီပတ်ကနေပြန်မှာပါစီဒနီကအဓိကဘယ်လိုသွားမလဲဆိုသူတို့နာမည်ကြီးနေတဲ့ဟို Opera House အဲ့ကိုအရင်လိုသွားမှာအဲ့တော့အဲ့ဒါကိုကျွန်တော်တို့အနည်းငယ်သတိရနိုင်ဖို့လိုတယ် theory ကကျွန်တော်တို့နိုင်တယ် okay အမြင့်ပြတ်မယ်တေချာတာတကူကမြို့တွေအားလုံးသိမ်းလို့သိရမှာအဲ့ဒါမှ तू ကဖန်ခံပါလိသူ့ကိုဖန်ရပါလိသူ့ရဲ့လူတွေအကုန်လုံးဖန်ရမှာပြောချင်တာကသူ့ကိုထောက်ခံနေတဲ့လူတွေအုပ်ကြီးတွေအစားထောက်လှမ်းရေးတွေဆိုအကုန်လုံးကိုကျွန်တော်တို့ဖန်စီပြီးနိုင်မှသူတို့လက်နဲ့ဖြုတ်သိမ်းပြီးမှသူတို့ရဲ့အုပ်ချုပ်ရေးအန္တရာယ်ကိုဖယ်ရှားပြီးမှကျွန်တော်တို့နိုင်မှာအဲ့တော့အနည်းနဲ့အနည်းနဲ့မြန်ကျွန်တော်တို့ဒီတစ်မျိုးပြီးတစ်မျိုးတင်းကိုတင်းပါတော့အဲ့ဒါကလားဒီဒီရဲ့ကျွန်တော်ရဲ့ live ရဲ့ question လေးပါအဲ့တော့လေးစိတ်လေးကိုနည်းနည်းကြည့်ကြအောင်ဒီဇေလေးကိုနည်းနည်းကြည့်ပြီးလမ်းလျှောက်တော့ပေါ့ဒီမှာကျွန်တော်တို့ဒီသုမနာဘူမိလေးစိတ်နဲ့လည်းဆင်ပါတယ်เนาะအပြင်ကလျှောက်လမ်းလေးပါတယ်သုနာလေးဘူးလေးစိတ်နဲ့လည်းဆင်ပါတယ်ဟုတ်လားအဲ India ဒီလေးပြန်ကြည့်တယ်ကျွန်တော်တို့စီးတော့လဟုတ်ပါတယ်အိန္ဒိယမှာ transit ခံထားတာတော့အိန္ဒိယမှာ transit ခံပြီးတော့မအန်တီလည်းညောင်းလို့ရှောက်နေတယ်ဘယ်ဘုံမရောက်သေးဘူး transit စောင့်နေစမောက်ဂိမ်းရောင်းလာရှိတယ်။မလေးစမောက်ဂိမ်းရောင်းရှိတယ်။
ကျွန်တော်ဒီတူဝနာဘုံမီလေးစိတ်နဲ့လည်းဆင်းတယ်ဒီမှာကျွန်တော်စီမဲ့လေးပြန်ဒီလေးပြန်ကိုကျွန်တော်စီမဲ့India. အဲ့တော့ဆင်ပါလေနော်ကျွန်တော်တို့ဒီ smart card နဲ့အကန့်တအခုကတော့ smart card ပေါ့ဗျာကျွန်တော်တို့ခေတ်ကတော့ဒီစီစာအုပ်ပေါ့ဗျာဟွန်းကျွန်တော်တို့ခေတ်ကတော့စစ်တနီကိုမနေ့ပြင်မနေ့ရောက်မှာပါအဲ့တော့ hotel တွေပါ check in လို့ hotel အဆုတ်ပါဗျာလေးစိတ်နာမှာတဲတာပါ one star hotel လောက်ရှိမယ်အဆုတ်ပါချင်းချင်းကြည့်ကြတဲ့နေရမှာပေါ့မတတ်နိုင်ပါဘူးเนาะဈေးကြီးတာစီဒနီကဈေးကြီးတယ်ခင်ဗျာကျွန်တော်လန်ဒန်လိုပဲဈေးကြီးတယ်အဲ့တော့လေးစိတ်ရောက်မယ်ဗျာ check in တွေပါလောက်အောင်ပါပြီးတော့လေးစိတ်မှာကျွန်တော်ဒီနေ့ဆင်တယ်လီဖုန်းဆင်ကတ်တွေပါဝယ်ရအောင်ပါပေါ့เนาะအဲ့ဒါကြီးလောက်အောင်ပါပေါ့ဒီ hotel ကရောက်ဒါပေမဲ့ hotel check in ကလည်းနေလေပေါ့အဲ့ဒါလုပ်ပြီးကျွန်တော်ပြောမှာပါဒီလေးစိတ်ထဲမှာရွေးလျားလေးနဲ့လိုက်လျှောက်လိုက်မယ်လေရွေးလျားလေးနဲ့ကျွန်တော်အမြင်ပြောရင်တော့ဒီသူမနာဘုံမီလေးစိတ်နဲ့လည်းဆင်ပါတယ်နောက်တခြားလေးစိတ်တော်တော်များများနဲ့ဆင်ပါတယ်ကဲဒီပေါ့နော်အားလုံးကအတူတူပါပဲဒီကင်ဝတာလည်းရှိတယ်အားလုံးကအတူတူပါပဲအဒီဘက်မှာလည်း airline တွေရှိပါတယ်ဘာလဲကျွန်တော်ပြောသလိုရန်ကုန်လေစိတ်ကကော်စောနဲ့မတူဘူးလားအရောင်ဝဲကွာမယ်ထင်တယ်ဘောဇိုကိနာလေးတူတူပါပဲဒီမှာလည်း airline ပါဒီမှာတော့ air india များတာပေါ့เนาะဒါအိန္ဒိယနိုင်ငံဆိုတော့ air india လေးလူကြီးတန်းတထောင်ရှိတဲ့နိုင်ငံလေဆက်သွားရအောင်မအခုမှတစ်ဆင့်ပဲရောက်ပြီပဲမပြင်သွားအောင်sorry airline ဝင်လာတာတွေ့တယ် sorry airline ထွက်သွားပြီ sorry arabia airline ဒီ airline ကျွန်တော်စီအောင်ပါဟာ sorry arabia airlineThank you.
ဒါနဲ့ကျွန်တော်ပြောတဲ့ကော်စော်ကြီးတွေနဲ့လန်ကုန်လေးအဲ့ဒါကြတော့လန်ကုန်လေးစိတ်နဲ့ဆင်းတယ်အဲဘလူးမောင်တင်က3နိုင်လောက်ယထား2နိုင်လောက်သွားမယ်ဆိုတော့အချိန်မရတော့မသွားတော့ပါဘူးစီဒနီမြို့လည်းကောင်းမှာပဲနေမှာပါအဲ့တော့စီဒနီမှာပဲအချိန်မနေလူယူအောင်ဘလူးမောင်တင်းက2နိုင်ခွဲလောက်ကားစီးရမယ်ဆိုတော့အဲ့လောက်အချိန်မရပါဘူးစီဒနီမှာရတဲ့အချိန်နဲ့လေအဲ့တော့ရုပ်လည်းကောင်းပါပဲအော်ပရာဟောက်သားမှာရှိမယ်ဟိုကြည့်ကြည့်မယ်ပေါ့ဗျာအော်ဆီယာရဲ့လေကိုရှူမယ်အစားတောက်လေးတွေစားမယ်ပေါ့အဲ့လောက်ပါပဲမဲလ်ဘုန်းသွားမယ်ပေါ့နော်မဲလ်ဘုန်းမှာဆိုရင်လည်းဒါနည်းနည်းလေးတော်တော်ဒီမဲလ်ဘုန်းမှာနည်းနည်းလေးနေ့ရက်3ရက်မှာအေးစိနာမှာပေါ့အော်စီယာလည်းမြို့တွေများတယ်လေဘရစ်ဘိန်းတို့ဘာလို့ရှိ ਉ မယ်ကမ်ဘာရာလားအဲ့ဒါရှိသေးတယ်လေအေးတော့မရောက်နိုင်တော့ပါဘူးဒီကတော့ city သွားရင်တော့ထုံးစံအတိုင်းပေါ့ဗျာကမ္ဘာ city တွေဖြစ်တဲ့အတွက်ဘယ်မျိုးပဲဖြစ်အတူတူပါပဲနယူးယောက်သွားရင်လည်းနယူးယောက်မှာလည်းရှုပ်ရှက်ခတ်နေတာပါပဲသူတင်းကပြင်သစ်သွားရင်လည်းပြင်သစ်လည်းရှုပ်ရှက်ခတ်တယ်လို့ပါပဲဒါမဲ့အလုံးနဲ့ဝေးသွားတယ်အိမ်နဲ့ဝေးသွားတယ်မချက်မပြုတ်ရတော့ဘူးဒီဘက်ကကြတော့အလုံးမလုံးရတော့ဘူးဆိုတော့အကူလုံးက24နိုင်တော့ကိုယ့်အချိန်ပဲလေကိုယ့်အချိန်ကိုမန်နေဂျမန့်လုပ်ရုံပဲအပူပြင်းမရှိဘူးပေါ့ဒီဒီအဲ့ဒီအတွက်ပဲဒီကျွန်တော်တို့ကဒီ holiday တွေသွားကြတာအဓိကကအုံနောက်ရှင်းတာပေါ့နော် stress တွေအများများတယ်လေအလုပ်တွေမှာ stress များတဲ့ခါကျတော့ဒီ stress တွေကိုရှင်းတာပေါ့နော်အဲ့ဒီတော့ကျွန်တော်တို့ကအများဆုံးကဒီအများစုကကျွန်တော်တို့ကဒီခီးသွားကြတာပေါ့နော်သူတို့ပြောတယ် paid leave လို့ခေါ်တာပေါ့နော်ဒီမိုကရေစီနိုင်ငံတွေမှာဒါအလုပ်သမားသမဂ္ဂတွေကနေတဆင့်နိုင်ငံရေးလှုပ်ရှားမှုတွေလုပ်ပြီးတော့အစိုးရတွေကိုဖိအားပေးပြီးတော့ဂျမားရေးခွင်တို့ဈေးခွင်တို့เนาะဒါမျိုးတွေမိဘခွင်တို့ဒါလေးကိုကျွန်တော်တို့ကဥပဒေအရတိုက်ယူခဲ့ရတာပေါ့။အဲဒီနေရာမှာဘူး UK နိုင်ငံမှာဆိုရင်တပတ်ကို၄ရက်ပဲအလုပ်လုပ်တော့မယ်။ရုံးတက်ရမယ်အနေအထားမျိုးကိုအစိုးရကစစင်စားနေပြီ။ဥပမာအလုပ်ချိန်ကသတင်းလာရနေတောက်ချက်တောက်ကြလေတပတ်5ရက်38နာရီကိုပဲလုပ်ရတယ်။ဒီကျင်ကကိုဘွားရဲ့လှုပ်အားတွေအချိန်တွေကိုအလုပ်ရှင်ကိုအချိန်ပြေးပေးနေတာအဓိပ္ပာယ်မရှိဘူးလေ။အဲ့တော့ကျွန်တော်တို့ရဲ့ UK နိုင်ငံရဲ့တရားဝင်အလုပ်ချိန်ကြီး38နာရီကိုပဲလောက်ပါတယ် 37.5 တပတ်ကိုအဲ့တော့ပုံမှန်အလုပ်ချိန်ကတင်းလာကြီးရနေပြီးတော့တောက်ကြနေပြီအဲ့ဒါကိုအခုလေပါအစိုးရကတပတ်ကို4ရက်ပဲအလုပ်လုပ်လို့ရအောင်ပြင်တော့အဲ့တော့ဒီတရားဟာ4ရက်ကိုသူများတို့အလုပ်လုပ်ပြင်မယ်3ရက်ကအခု5ရက်ယူတို့မို့ကျွန်တော်တို့ကကျွန်အလားပဲလေကျွန်တော်တို့ကမြေတိုင်အလုပ်ရှင်အတွက်အချိန်ပေးနေရတယ်ဆိုတာကဒါကျွန်တစ်ပွဲပဲလေအဲ့ဒါမျိုးကျွန်တော်တို့စနစ်ကိုပြင်ဖို့ကြိုးစားနေကြတာပြောချင်တာဘစ်ပိုင်ဘစ်ပေါ့တဖြည်းဖြည်းချင်းတပိုင်းချင်းတပိုင်းချင်းပြင်ယူရတာဝုံတိုင်းကြီးအကုန်လုံးသပြင်လို့မရဘူးခင်ဗျာကျွန်တော်တို့ဖက်ဒရယ်ဒီမိုကရေစီစနစ်ဆိုတာဘစ်ပိုင်ဘစ်ပြင်ချင်းစိတ်ရှိရမယ်ယူရချက်တူရမယ်စိတ်စေတနာပိုင်တဖြည်းဖြည်းချင်းပြောင်းလဲသွားပြီအမယူကေဆိုရဆိုရင်ဒီနေ့လေပါဆိုရကအာဏာရတယ်သူတို့လက်ထက်ကိုအာဏာရတဲ့အချိန်မှာတိုင်းပြည်ရဲ့ budget အနေထားကိုသူတို့အမှန်တိုင်းသိလို့တဲ့အခါမှာသူတို့လှုပ်ချင်တာတွေအကုန်လုပ်လို့မရတော့သူတို့လုံးဝခံနေပြီပြည်သူတွေကိုလုပ်ပေးမယ့်ကိစ္စတွေကိုအချိန်ခဏယူသွားတနည်းနည်းတော့အချိန်ယူသွားမယ်သူတို့ percent ပြန်စုအောင်အဲ့ဒါမျိုးတွေပေါ့လှုပ်ချင်တိုင်းလုပ်လို့မရဘူးခင်ဗျာလက်ရှိပဂတိတရားနဲ့စဉ်းစားဒါကြောင့်လေတော်လိုင်းအလွန်ကာလမှာကျွန်တော်တို့ဒီတိုင်းသားတွေနဲ့ဘလို့အာနာခွဲမယ်အဲ့ဒါပူဝင်နေပါတယ်ဖြစ်သွားမှာ
Along as Sidana Babu Lure, along a Luchin Zeshi Gulure, along the Anashin Senego, a Pida and Kowa Chabido, Korea Kuba and Piatan Gwene, Naga Kuya Gineri, Kuya Ditari, Naga Kuudwe, Kaune Senator Kugo, D Saubi Su, any Sidata, she deson, Matile Ziamshiba. Elobamove, Anashin will mount to be Kukuranga, Anashin Posena Yatapa, Anashin Lomesu, no Betty Lebam. အဲ့တော့အဲ့ဒီကာယံကံရှင်တွေရဲ့အပေါ်မှာပဲမူတည်ပါတယ်ဒါကိုကျွန်တော်တို့စိတ်ကူးနေစရာဘာမှအကြောင်းမရှိပါဘူးအဲ့တော့ပြစ်ပိုင်ပြစ်ပေါ့နော်ကျွန်တော်တို့ပြောင်းယူရပါတယ်ကျွန်တော်ဒီတလောက်အော်စတြေးလျနိုင်ငံဆိုလေလေဘာဆွန်နဲ့အစိုးရတွေအများဆုံးကပ်ပါတယ်အဲ့တော့အလို့သမားခွင့်ရေးတွေခဏကတည်းကပြည်သူတွေနိုင်ငံသားတူချင်းစရာခွင့်ရေးတွေလွတ်တန်းစားတွေရခွင့်ရေးတွေကိုအဓိကဦးစားပေးပြီး
ုံးမင်္ဂလာပါเนาะဒါဆိုရင်ကျွန်တော်လိုက်ချပါတော့မယ်ကြာငင်လေးပြန်စီးရမယ်ယနေ့ပိုင်းအချိန်ရရင်လည်းနည်းနည်းလွှင့်ပါမယ်မရဘူးဆိုရင်လည်းကျွန်တော်တို့ဒီစစ်တီရောက်มาပဲကျွန်တော်နှုတ်ပြီးပါမယ်စစ်တီနဲ့ရန်ကုန်မှာစစ်တီကစောတယ်ထင်တယ်เนาะစစ်တီကအရှိရောက်နေတာအဲ့ဒါကစစ်တီကအရှိရောက်နေတာအဲ့တော့ရေရိုင်းစစ်ဆိုင်နေမရေးကြပါနဲ့နော်ပြင်ရစံကျွန်တော်လည်းအခုမှဒီကွန်မန့်တွေတွေ့လို့အဲ့တော့ရောက်တဲ့မြို့ကျရင်ရောက်တဲ့အချိန်ကျရင်ကျွန်တော်ပြောမှာပါဘယ်မှာဘယ်လဲဆိုတာလေလေပြန်ကလေပြန်မှာ tracking လေးပဲရိုက်လို့ရတယ်လေပြန်ပေါ်အပေါ်လေတဲ့ရောက်သွားတာနဲ့ကျွန်တော် internet မရှိတော့ဘူးလေအဲ့တော့ဟုတ်ကဲ့ပါဟုတ်ရိုင်းစဆိုင်နေမရေးကြပါနဲ့နော်ကျွန်တော်အခုမှတယောက်တွေ့လိုက်လို့အဲ့တော့တတော်တော်38နှစ်ကွယ်နော်တတော်တော်လောက်လာတာအဲ့တော့ကျွန်တော်ဆိုရင်တပတ်ကို4ရက်လောက်တာဖြစ်တဲ့အတွက်ကျွန်တော်က44နှစ်ဆိုတော့ပို38နှစ်ကွယ်နဲ့ပူတဲ့ဟာတွေအားလုံးအချိန်ပို့ဖြစ်သွားတော့နောက်ပြီးတော့ပုံမှန်အလုပ်ချိန်ကတင်းလျာနေတောက်ကြပေါ့ဟောမနဲ့ရုံးချိန်ပေါ့ဒီရုံးချိန်နဲ့ပို့ပြီးလုပ်တဲ့ဟာတွေအားလုံးကိုအပြင်လုပ်ချိန်ဖြစ်သွားတာ။ဥပမာညာ night shift တို့ပါလို့ဆိုကျွန်တော်တို့ over time ဖြစ်သွားတယ်။အဲ့လိုမျိုးတွေပေါ့နော်။ဟုတ်ကဲ့လေပြန်ပေါ်တက်တာနဲ့ကျွန်တော်တို့က internet မရှိတော့ဘူး။အဲ့ဒါကြောင့်နော်။တချို့ airline တွေကတော့ internet ကိုလေပြန်ပေါ်မှာရောင်းနေပြီ၊ဈေးကြီးပြီ။ဟို message လောက်ပဲပို့လို့ရတယ်။ဝယ်သုံးလို့တော့ရတယ်ဈေးကြီးတယ်ပေါ့နော်။လက်ကမပေးဘူး။အဲ့တော့လေပြန်မထွက်ခင်လေးပေါ့လေပြန်ဘေးလိမ့်တာနဲ့အားလုံးအင်တာနက်ဖြတ်ရတယ်เนาะအင်တာနက်မရတော့ပေါ့ဒါကြောင့်လေပြန်ကမတွင်လို့မရဘူးဒါပေမဲ့ဈေးကြီးတယ်ဆိုတော့အဆန်ရှိတဲ့လူတွေကတော့ဝယ်သုံးသုံးပါပေါ့အချိန်ပိုကကြတော့ time and half မဟုတ်ဘူးခင်ဗျာကျွန်တော်တို့က 1.3 လည်းရှိတယ် 1.5 လည်းရှိတယ် 2.0 ပေါ့เนาะတက်တရမ3စာရှိမယ်တက်တရမ5စာရှိမယ်2စာတွေရှိတယ်ပေါ့เนาะအခုအချိန်နဲ့တူပေါ့ဥပမာသတင်းကိုနေလို့မျိုးလို့ဒီပန်ဟောလီဒေးပေါ့အစိုးရတရားဝင်ရုံးပေးရဆိုတော့2ဆပေါ့ကျွန်တော်စနေရနေ့တင်းလာကြတော့တဆကွဲပေါ့နောက်တချို့ဒီပုံမှန်မဟုတ်တဲ့အချိန်မှာအလုပ်လုပ်တဲ့ဂျားရမျိုးဆိုရင်တော့ဒီတတမ3ဆပေါ့ဒါမျိုးတွေတို့တွေ့ပြပါတယ်ရာမျိုးသွားပြီးတော့ပေါ့နော်တော့ဆက်ရတော့ဒီမင်္ဂလာပါဗျာပုံမှန်လုပ်ချင်ပါပဲလို့လုပ်ကြရတာဒါတော့ပို့ပေါက်ပါနော်
Hello. Okay, ba. Adik aku lor, jono kisah macam ni apa macam tu, jono kan nyaji macam piao bau. Tapi butuh dari ber adik aku piao bau. India ni kan yang ni tu, India ni kan cawan ni piao bau. Jono kan di lese liu tu boleh jalan. Lalu dia, jono cara tu lu mahuk bau, lu dia yang cici dia bau. India ni kan le tu dari bau. Sama tu le silu ya bau, sate dana masih mau. Tiga kali aku bawa mereka dari Wusoi, lelai mana uai dekat jalan, sesama mana, uai cewa lagi bah, dah suatu uai cewa sahaja di sini mana lagi tu bila, no, sama tak lepas balu ya bah, no. Juga mana cembur malu bau, no? Di terus dengan dari arah cembur malu bau. Pasal luar lalu dah bawa, no? Dari arah dia arah macam tu bau. Osin dengan dama, juga dengan dalu, luju dia mal cembur malu sama aku bau. Pasal luar luar luju lalu bare, luju lalu jono lalu jah luar lalu bare. Pemain arah terus di malu cembur bau, no? Jono luar layau cecah lalu suruh pasal pul luar ni. Terus kan mui apa, susah musa ni dah rasa susah kena zaman, mui kena zaman, mui bawa mui ni ada ini sih deh. Jono le yang gua marung, jono le ini buwari ya pilar mui ni ada china ini jaro, terus le ada sih deh. Tadi ane deh lu deh. Jono lu aja ro, dengan tu jaro bama masih dia kaja ro, tu mian aku lolo barang, hot mana. Udah cuci yang gua masih deh lu dia bama malu benar, thang sal pas, mui bawa buwari mui ni ada sih deh. Elu bawa luju di le di luju sih mana. Eh, luju dia mahu lepasan luar luka, cem bulu bare. Biro benefit sura asuhan topan je luju bare. Inggris dia kau luju bare. Kalau matu bau, no, taro ni tahu macam ni kewal, alam mahuk bau. No, jono ti dalam Asia ni kan dah memang ada kebapa ni ramya wale. Ujo bapa malah bilu lalu lai, ujo bapa lai Amerika tu abip lai, kan dia bapa lai di madu ni kan rugi ana. Kalau Lunge juga good housewife lah. Tua imam ayat admi di ni ni dah apa? Jino aro Liberia ni bayi loko loko dah apa? Aku aro bama imam ayat leci ni bami. Imam ayat naayu ko. Jika aro emu kisah aku untuk dah apa? Rale alam dan ye cipar le. Di ke keliri ka, ima ku macam pun uai sama dengan uai sains ye cipar le. Kalau amiga aku macam pun usul yang tu keliri dua tu, aku macam pun kele. Tu tua macam kizen dua. Keliri aku ni kita rale mana, aku tu macam pun kele. Jelo macam pun kele, aku ke keliri ya macam sahuk kami uai sama. Terus orang terus pasang mana mio, bibari mana mio orang uai sains pasang gombari. Kalau bibari macam pun dor tapi kele. Aram. Arah mibari, mungkin sih deh, dulu deh, mungkin je tahu. Kenalu leh, kenalu mungkin je tahu itu lupa ya kerawa. Mungkin sura tu tahu mibari, kalau utai cici kelilu ke tena dia. Kenal sura, kenal mesi doa sura. Kami pamo pi biro tua biro, leh eh leh deh. Malu bela sura. Naa utai sih lupa ina. Tarung kenal utai tungzel tau sih, no nasi jo. Kami utui dana pi biro kami pamo leh uena. Biro naau tu dia bilai, kami yati itu dah tu lah biro na na tanjil lu kain apa, kami ubah biro cina, biro mikir ni, pakai ni, matu mikir suraga tu dah demi dia tu lah sah sah cina ni, jono lu lihat tu bawa, biro era itu, ima tu kelir itu sah sah ni arah, tu kelir dia lu dibawa ni suro, biro tu mama caju tu je, tu kelir dia gong wei sama kena. Jono tengen je dia ubi orang, jono buat juga ni apa je, ni lah. Jono tengen je ngah Afrika, buat buat apa, no? Kalau betul keliru je, jual jauh lah apa, no? Keliru je, jual jauh lah, no? Ubi bau dia je lah, no? Ima amia, alat depan ni, jono mahu ayam aku, jadi yang seksur eh, ni lah. Seksur tadi jalan lima ni awak time ni, alat terus ni awak pinjap api ni, no? Pinjap api ni susu lor, api itu doa lagi, mah apa macam doa, ni ni baik, tapi api mana ni? Nyasai naik lama, punai lama piam ni. Kerana ni, nyaku naik lama engpiam nak kacau. Tapi apa yang ada terutih ni?
ကျွန်တော်တို့ကလည်းဒီကလေးတွေကိုပြောပြီးတော့ပါမပြောတော့ဘူးကလေးတွေပါလုံးနေမှာတင်တယ်သူတို့ကတော့ထင်တာဒီကလေးတို့ခါရောက်ပြီးချက်စားပြီးပေါ့ဗျကလေးတွေပါလုံးနေတာဘာလောက်တာမထင်ဘူးဒီဘုသူဒါလေးနဲ့ကျွန်တော်လိုက်ကိုပြိတော့မှာပါကလေးတွေပါလုံးနေတာဘာလောက်တာမထင်ဘူး ဟုတ်ပြီနော်ကျွန်တော်တိုင်ငယ်ချင်းလင်မယားကသူကအာဖရိကကလာတာပါနော်သူကယူကေမှာအခြေချနေတာပေါ့ယူကေနိုင်ငံသားတွေပေါ့ဘရစ်တစ်စီတင်သူကလေးနဲ့အောင်ရွယ်ရောက်လာပြီလူရွယ်ပေါက်တွေဖြစ်ပြီးပေါ့ဗျာသားတော်သမီးရောအိမ်မှာဝိုင်းမကူဘူးအမေကိုလည်းမကူဘူးဆိုတော့သူတို့ကတနေ့ကျတော့ဒီကလေးတွေပညာပေးမှာပေါ့ကျွန်တော်သူတို့စိတ်သက်တွေနေပေါ့ပညာပေးမယ်ဆိုရင်လင်မယားနဲ့ရောက်ညနေပိုင်းထွက်သွားလိုက
ตรุตีไล่ไปตรุเดียวเดียวญัตนาวจีไปเปียวอยู่แล้วบ้ามาเปียวเปียวคลีดิบาลุดามาเทนเลยจะซ่าดามาเลุเทนแล้วเนาะเลยอมีเปลี่ยนลาเราถ่ายซอกอยู่แล้วใบซาแข่งอยู่แล้วงูอยู่ในเมลุเทนแล้วคลีดิบาลุดามาเทนดูเปียวบ่าวดิเพียงนี่พี่เนาะ 我说我们没去的有嘞，别家了不，online买了啦，五八五五五五八买了嘞，不是不会不买，别以为嘞。你看，可怜的啊，看见他们老呢，别家他们不一定，我妈咋买的了？啊，公路都online的买，不会啥啦家嘞。都，人家搞不来呢，都地的，都，一些啊的，TV 那都不一样嘛，你不啥？都也可能的，你。哎，不，不，别的不。哎，我generation偏多嘞，可怜的。我可怜的，你看，吃点啥子不？谁没啥？你没不着了，谁个没啥了？都说online也没嘛啥嘛。我原来嘛没呢，online也嘛了。这都，我那边的。 ลงยูดีพาวมาโรดีจัดตรงสีมาอะไรตัวเส้นเหมือนเราดีมาสีจัดอะไรเส้นเหมือนเราตัวก็มาซาอะไรมาอะไรมาแล้วดูจีเรียกูตามมีเรื่องเป็นสังคมมาสู้เชื่อปีกันแล้วก็รู้ลงอะไรสีเดียวเจเนอเรชันกูน่าเลยจีมึงไงดีก็สนิทพี่อังคิดพี่อังมาบีกันนะคลีเรียมาซามา แต่เงินจะไม่ลงลงกูด้วยแต่คลีเอ็มยาสุบะกูเรียนเงี้ยอะไรแบบมาซาบุเลมชิบะไม่ใช่ได้เออกูเคยลงออนไลน์เลมชิบะเลมชิเบลต้องมาซามาซาลูกว่าลับบุเบลูเลมชิบุเลยกูเคยลอยตลาดมันมีเนาะตัวอากงลงอินเทอร์เน็ตยาเสียยี่เดียดีคลีเดียเราลุงเอริกูน่าเลยมีตัวยามาตาลีกูจะเนาะพูดดูด้านนี้เนี่ยมีมาพูดถึงจะอะไรอย่างนี้อารมณ์เป็นไงล่ะวะ